ီတက်ရွယ်မှာအဲ့ဒါကြီးလုံးဝမဆွေးတော့ကိုယ့်ကို easy ပြောရှင်လွတ်လွတ်လပ်လပ်နဲ့ channel လူဘဝတက်တောင်းနှောင်းကျိုးမဲ့ဖြတ်တမ်းမဲ့လို့ဆုံးဖြတ်ချက်တိတိကြကြခိုင်ခိုင်မာမာခြားတာပြတာဖြစ်ပါတယ်။ဒါမဲ့လင့်အစဉ်ပြင်းပြီးတို့ကြောင်းတယ်။အတိတာမကြောင်းတာ။အတိတာမလုပ်တာ။စင်ပြင်းတော့ကြောင်းတယ်။ဒီလိုမျိုးအခုကအသက်ကြီးလာတော့လူကြီးလေးပြောသွားတာပေါ့။လူကြီးပြောတိတ်မှကလေးတွေပေါ့လေ။ကလေးတွေကို အဖေကြီးဒေဒီဘာညာခွဲအစစ်ချမ်းသာတယ်။သူတို့မုံမလေးပါလေးပေးလိုက်အသူတို့ကလည်းစစ်ချမ်းသာတယ်။မုံလေးပါလေးရှိရင်အဲ့ပို့လိုက်။ဒီစကားလေးတစ်ခုတစ်ခုပြောအတန်တွေကိုပြီးသွားအောင်တခါကလည်းမမြင်ဘူးအပြင်အဲ့လိုပဲပြီးပြီးသွားအောင်အခုရခုရကျွန်တော်တို့ဒီစိန်နန်းတော်စိန်ဆိုင်ပေါ့အေးစိန်နန်းတော်စိန်ဆိုင်အတွက်ကျွန်တော်တို့ကဒီ promotion ဓာတ်ပုံရတာဖြစ်ပါတယ်ဒီလားတော့ဒီလားမသူ promotion လုပ်မယ်အဲ့တွက်ကျွန်တော်တို့ဓာတ်ပုံရတာဖြစ်ပါတယ်အဲ့သူတို့ဆိုင်မှာရှိတဲ့စိန်တွေရောဗာစိန်တွေ plate တစားပါခေါ်လဲအာဒါစိန်နဲ့ plate တွေအဲ့လိုဟာတွေပေါ့အရန်လာပြီးဈေးရကြီးတဲ့ဟာတွေရိုက်ပြီးကျွန်တော်တို့မရမနာတောက်လျှောက်ရိုက်နေပါတယ်ကျွန်တော်တို့အင်ဂျီကိုလည်းအမျိုးမျိုးဝတ်ခိုင်းပုံစံအမျိုးမျိုးနဲ့ဝတ်ခိုင်းအိုက်ဒီလေးအမျိုးမျိုးဝတ်ခိုင်းကျွန်တော်တို့ရိုက်နေပါတယ်ကျွန်တော်တို့အဲ့လိုရရတဲ့အတွက်အရန်ဝတ်ပါပြီးပြောပါတယ်ဒီဇိုင်းတွေလည်းအရန်ဟာရလေးကွာပါနော်ဟုတ်ဟုတ်ပါတယ်ခင်ဗျာကျွန်တော်မျက်မှောက်မှာပါတော့သိကြလို့မရဘူးဟုတ်ဒီစိန်နှန်းတော်ကဆိုလို့ရှိရင်အလုံးပေါင်းပေါ်ရန်ကုန်ကမန္တလေးမှာအလုံးပေါင်း12ဆိုင်ရှိတယ်ရန်ကုန်မှာ10ဆိုင်မန္တလေးမှာ2ဆိုင်ဆက်ပြောပြောလို့ရှိလို့ရှိရင်လည်းဒီမှာဆိုလို့ရှိရင်ဒီစိတ်နှမ်းတော်ကဆိုလို့ရှိရင်29နှစ်တိုင်ပိုင်ပေါ့နော်အမကန်ချက်အပြည့်နဲ့ဖြည့်စည်းပေးတဲ့ဟုတ်တယ် brand ဆိုင်ကြီးအခုဖြစ်ပါတယ်ဘာမှမရှိပါဘူးဒီလိုဆိုင်ကြီးမရှိရလေဆိုင်ကြီးအားလုံးကသူတို့ကတကယ်အစ်မြင့်နဲ့ plaza တွေမှာအကုန်လုံးဖွင့်ထားပါတယ်အချမ်းချာကြတဲ့နေရာတွေပေါ့ကွာဆိုင်ရဲ့အဲ့လိုမျိုးတွေပေါ့အချမ်းချာကြတဲ့ shopping mall တွေမှာလည်းဒီလိုမျိုးစိတ်နှောင်းအောင်ဆိုင်နေအကုန်လုံးအားလုံးလည်းပြည့်တဲ့အတိုင်းပဲပြည့်ရမှာပါကျွန်တော်တို့သူကနွေရပြီးဆမ်းမပေါ့ဟုတ်ကဲ့ဆမ်းမ promotion အနေနဲ့ဘယ်ကနေဘယ်အထိဒီလားတလားလုံးဟုတ်လေတရက်နေ့ကနေ31ရက်နေ့အထိပေါ့30လား31 31ရက်နေ့အထိ31ရက်နေ့ဒီလားတလားလုံးကို20ရာခိုင်နှုန်းဒီဆိုင်မှာလာဝယ်ဘာလို့မဆို 20% ဘာလို့ပြီးမှာအော်အကောင်လုံးတက်တော့ပါအော်ပြီးဝယ်တဲ့ရွှေဝယ်တဲ့ဒီစီစိန်တွေပဲစိန်တွေပြီးပြီးလာတဲ့ဝယ်တဲ့ပစ္စည်းအမျိုးအစားပေါ်မူတည်ပြီးတော့ 20% discount အပြင်ရွှေတွေကိုပြီးနောက်နှစ်ထပ်ကွဲကန်ဆယ်မန်းနေနဲ့ငါးသိန်းချက်ဖို့ဝယ်ယူတဲ့သူတွေအကောင်လုံးကိုလည်းခုနလို grand prize အင်းတယ်ပေါ့သိန်း300တန်းကန်ဆယ်မဲ့အခွင့်အရေးဖြစ်တဲ့ကုမ္ပဏီတစ်ဆောင်လည်းအားလုံးကရရှိမှာဖြစ်ပါတယ် bravo bravo အဲ့တော့အရန်ရင်ခုန်စရာကောင်းတယ်နော်အဲဘာလို့လာွယ်ဖို့တော့မေးလေတိုက်တွန်းခြင်းနဲ့အော်အဲ့ပါ promotion ပြီးတော့ပြီးလို့တိန်းတော့ပေါ့တိန်းတော့ရောင်ကူပွန်ကူပွန်ကဘယ်မှာဝယ်ရမလဲအဲ့ဒါမျိုးရမှာဒီမှာလာွယ်လိုက်လေဟာအခုဝယ်လို့ရလားရတာပေါ့နော်အပြီဝယ်ပါမယ်အကုန်လုံးဝယ်လို့ရတယ်အခုချိန်ဆိုလို့ရှင်လဲ promotion တွေလည်းရှိတော့အရန်စင်ပြီးလဲနောက်ပြီးတော့ဒီလိုမျိုးဝယ်တဲ့လူတွေဆိုလို့ရှင်လဲ free clip တွေလည်းပါသေးတယ်လေအဲ့လိုမျိုးဝယ်ယူတဲ့တန်ဖိုးအလိုက်ပေါ့ငါတို့ကအခုအယောင်းထည့်တာတော့ဟဲ့ကောငငငငငရအယောင်းထည့်တာအခုဒီအယောင်းထည့်တာဘာယောင်းထည့်ဟုတ်ပါမယ်ဟုတ်ပါဘူး။ဒါလည်းအော်ဒီဘာပြောနေလဲ။ပြောခုပါလေဆက်ပြော။အာရှစ်ကလစ်တွေရောပေါ့နော်။နောက်ပြီးတော့ပစံအိတ်တွေရောနောက်ပြီးပလဲကျိုးတွေရောအကုန်လုံးပေါ့ဒီကိုဝယ်တဲ့တံမိုးအလိုက်ကိုလက်ဆောင်တွေကိုလည်းပေးသွားမှာဖြစ်ပါတယ်။အဲအဓိကပေါ့မေလေးကဒီစိတ်နှန်းတော့ဘာလို့အဲ့လိုမျိုးရိုက်ချင်တာလဲဆိုတော့မေလေးကဒီစိတ်နေကြောက်တွေကိုလည်းကြိုက်တယ်။သူတို့ရဲ့ quality ကအရန်ကောင်းတယ်မေလေးတွေ့တယ်မှာစိတ်ဆိုလဲ DEF color ကိုတုံးတာတွေ့ရလေကျွန်တော်တော့လုံးဝမသိဘူးစိတ်ကြောင့်လုံးဝမသိရ DEF ဆိုတာကွာသားရဲ့သူကစိတ်ထဲမှာ color အမြင့်ဆုံး quality အကောင်းဆုံးအဲ့လိုစိတ်တွေကဒီမှာမှပဲရှိရဲ့ဟုတ်ဟလား Belgian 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 စိတ်Oh yeah အဲ့လိုမျိုးတုံးထားတယ်နောက် setting တွေဆိုလို့ရှိရင်လည်းတကယ် invisible setting တွေရောရိုးရိုး setting တွေရောအကုန်လုံးကိုဘာပြော setting ဟုတ်ဘာပေါ့ထည့်လုပ်တဲ့ design တွေအစသူများရင်လည်းမတူဘူးပေါ့ကွာဒီကောင်နေဆိုနိုင်ငံခြားမှာလုပ်တာအဲ့ဒါဆိုလို့ရှိရင် not made not made ဒီဒီအရန်ခတ်တယ်ပေါ့ဒီလို quality ရော design တွေရောမမမမရှိဘူးဒီစိန်နှန်းတော့ design မှာလည်းရှိတာတွေ့ရဲအဲ့ဒါကြောင့်ဟုတ်တယ်တကယ်အရန် quality ကောင်းလို့မေလေးကအရန်ကြိုက်တယ်ကိုသားဆိုလည်းမေလေးသားဆိုကြောက်တယ်ကိုကြိုက်တယ်ကြောက်ဆိုလို့ရှိရင်လည်းဒီမိုးကုတ်တွင်းထွက်ကြောက်ပွင့်ကောက်တွေကိုလည်းဒီမှာသုံးထားတာတွေ့ရဲဗရမားတွေရောလီလာတွေရောဆိုတော့အရန်ကြိုက်တယ်မေလေးသားဆိုလည်းကြောက်ကိုကြိုက်တယ်ကိုရသားပါတယ်စိန်ပေါ့ကောင်းမလေးပေါ့ကြောင့်တော်လေးဖုန်ကြောင်ရေးသိမှုကြရွေးချက်အဲကိုစားလဲ
อ๋อดีคลีนเนี่ยจนว่าจนใส่ดอกบาลีกูจะเชนิพิวดิชินบาลีโอ้ดีแปลนเนี่ยสวยดีแปลนเนี่ยสวยจุดดีคลีนเนี่ยใส่ได้ไอ้มาตัวจนว่าจนว่าดีตัวไอ้ว่ายังว่าจูร่าตัวทำไมใส่หนามาตัวดูมันใส่ได้ตัวมาเทปเดียร์ที่นี่เทปมาอ่ะใส่ได้ตัวเทปมันใส่ได้แล้วไอ้มายิ้มชูได้มั้ยลูกแม่ชูไปมาชูไปเลยไอ้ล่ะลูกแม่ตัวเมียกับพี่ตีจามาชูไปตัวจีนก็จ้าตีจ้าชูไปจีบยาวไอ้มาไอ้คลีนเนี่ยကျော်ရဲ့ပရဒီနာတော့တက်တက်ဆိုင်တော့ပရဒီလည်းဆိုအဲ့လိုနင်းနှစ်ချက်လောက်ပုတ်ပြီးတော့တောင်ကမြောက်ကအဲ့ကိုအများပေါ့အနည်းအနည်းဘယ်လောက်ရှိပါလဲအနည်းဘယ်လောက်ရှိပါလဲအဲအနည်း20 30နှစ်လောက်တော့ရှိတယ်အနည်း20အနည်း20လောက်တော့ရှိတယ်ရှိပါပြီ30ကျော်လောက်တော့ရှိတယ်အခုဟိုကလေဟိုကဟိုကကျော်ဆိုတော့တမိရကို50လောက်ရှိပြီအဲ့ဒါဟုတ်ပါဘူးနိုင်ချက်ဘယ်နှစ်ရှိပါလဲ28အခုမှပြန်တွေ့ရတမိလေးပေါ့မောင်နှမတွေပဲတွေ့ရမှတော့ပါလေအရင်တိုင်းမှာပဲကွာဒါတော့အရင်တိုင်းပဲလားတိုင်းပတ်ပတ်ပြောင်းနေပြီလားအရင်တိုင်းပဲကွာဒါအရင်တိုင်းတော့မဟုတ်ဘူးကွာလေပြောင်းတော့ပြောင်းလေရတာမပြောင်းလေကုတ်ကူကျူးသားတော့တော့ဘူးဒီနေ့ဆိုရင်လည်းဒါလိုက်မစပေးမစီစပေးရအလုတ်လောက်မစီတန်ရှင်တစ်ခုရှိတန်ရှင်တစ်ခုရှိစပေးရစီလို့မရဘူးဝါရီရှိနေပါဒါမဲ့ကုတ်ကူကြည့်လို့ကောင်း၄ကီလိုပြေး၄ကီလိုပြေးပြေးပြီးမှလာတယ်တမီးရောက်ဒီနေ့ဘာကစားလဲကျူကဟမ်ကျူကဘူးဒီမှာလာမလို့ကစားလားကစားတာဘယ်လိုဘယ်လိုဘယ်လိုဘယ်နှစ်မိနစ်ကစားလဲတမီးကတော့နိုင်ဘက်ပေါ့ဟုတ်လားနိုင်ဘက်55မိနစ်တော့ကစားတယ်ရှေ့ကနည်းနည်းသိနေသလိုပဲမလိမ်ဘူးတမီးယူကကစားတယ်အမလေးကစားဒီနေ့ပြောတာဒီကစားလားဒီကစားတယ်ဟုတ်ရဲ့တမီးကတော့မတော်လို့မရဘူးကလည်းဆိုကစားလို့မရဘူးပြောမစားလို့မရဘူးနောက်ပြီးတော့တနေ့ဘာလုပ်လဲဆိုတော့အသက်ကကြီးပြီဆိုတော့ကြီးသားထားလို့မရဘူးတမီးတွေပဲထားရတော့အဲ့တော့ Facebook မှာတမီးတွေအများကြီးရှိတယ်တမီးလေးတွေကလိုအပ်ရင်လူအိမ်ပါပေါ့မဘူးလေးပါလေးပို့လိုက်ပေါ့စားစရာလေးပါလေးပို့လဲပေါ့တကားတော့အပြစ်မမနေဘူးမနေ့ကျရင်အဲ့ဒါမနေ့ကျရင် good morning have a good day ဆိုရငါးရောက်ပို့တယ်အဲ့ဒါပုံမပို့ပါဘူးတော့ငါးခုပြီးပါနောက်တစ်ခုထပ်ရှာရတယ်ပြင်မတော့ငါးခုပဲပို့တယ်အဲ့တော့သူကပြန်ပြောတယ်တချို့ဖိဖေးတယ်တချို့ dead တယ်တချို့ဘာဘာတယ်ဟာ morning ပေါ့အဲ့နဲ့တနေကုန်အဲ့နဲ့ပြီးပြီပေါ့ဖုန်းလည်းအပြစ်မလက်တစ်ခါမှမမြင်ဘူးမဘူးလေးပို့ရတယ်အကုန်လုံးရတယ်အဲ့နဲ့စိတ်ချမ်းသာအဖေးစိတ်ဖြစ်ရင်တော့အဖေးပြော။အော်တော်တော်ကြာပြီပေါ့မလေးကလည်းဖြစ်ချင်တော့အဲ့လိုပဲပေါ့ကိုရာစာနဲ့ပြန်ရိုက်ရမယ်ဆိုတော့အရင်ပြောတာပေါ့ဘာဖြစ်လဲဆိုတော့အရင်တော့ကလည်းကိုရာစာနဲ့ဆိုတော့ပေါ့အေးသေးပြောပါဘာလို့ကြာလဲ။ပေါ့ပြောတာပြော။ကိုရာစာနဲ့ဆိုလဲဆိုတော့အဲ့ဒါဘာပြီးရောသတိရပါပေါ့နော်။အဲ့ပြီးတော့အရင်တော့ကလိုမျိုးပြီးတော့ဒီခုလိုရိုက်ရတာလည်းဟိုတိပီသားဆိုတော့လက်ကူညီလို့ဆက်ပြောပြောပါလည်းကိုကြီးအာတိတိသားဆိုတဲ့အခါကျရရလည်းအရင်စင်ပြီးရေလေးကိုကြည့်လိုက်တဲ့အခါမှာအရင်လားလေးလေးကဘူးလေအဲကောင်းတယ်ဟိုကောင်းတယ်လားဆိုခတ်ဆူဆူတော့အရင်ပြောင်းလဲမှာယူရဲမှာသွားနေရတယ်မှာယူရဲမှာတက်တူးတက်တူးတူးကြီးကအရင်တော်တာတိမ်လဲလိမ်မှာဟာပြောင်းလဲအရင်အတိုင်းပဲပုံမလားပန်းမလားအဲ့တော့သူဟိုလောက်ပဲရှိမှာ19လောက်ပဲရှိမှာနော်ဟုတ်တယ်18 19ပဲရှိမှာအော်အသက်က35 30 30တော့ရှိတယ်။ကွာတော့ကွာ10နှစ်ကျော်ပေါ့10နှစ်ကျော်တော့ကွာ။အဲမီလီကတော့ကွာစာနဲ့ပဲရိုက်ချင်တာပေါ့နော်။ဘာလို့ဆိုတော့အရင်နေ့ကလည်းကွာစာနဲ့ပဲရိုက်ထားတော့ကွာစာပါလို့ရှိတော့ပြောတယ်။နောက်ပြီးတော့တင်လဲတင်ပြီးတဲ့ခါကျတော့ကွာစာနဲ့ပဲရိုက်ချင်တာ။တင်ပါကွာလုပ်တာပေါ့ပောက်ကွက်ချက်ပေါ့။အဲမဟုတ်ပါဘူးတင်လဲဆိုတာလေကွာစာဘယ်လိုလုပ်ဘယ်လိုလုပ်ဆိုတော့တမီးကတော့တက်ပါဘောလို့အဲ့ဒါကွာလေ။အဲလိုလုံးလုံးဆိုအဲ့လိုလို့အမှုပညာလုပ်တယ်လုပ်ဖို့တော့စိတ်ထဲမှာမရှိဘူး။ကျွန်တော်အခုနောက်ကြောင်ကြာလက္ခဏာတွေရှိတယ်ကြောင်ကြာရဲ့မယ်အဲ့လောက်ပဲရှိအခုပဲကတော့တော်ပါတော့ဘယ်လိုပြောမလဲဆိုတော့ကအရင်ကဒီ style နဲ့ပတ်သက်တော့ဝါသနာပါတဲ့ကောင်ပေါ့စမ်းလို့ပါအဲ့လိုက်စားတာပေါ့လိုက်စားပြီးလိလာတယ်ပေါ့အဲ့ဒီပေါ့ပဲဒါကဘာမှကလူတိုင်းလိလာလိုက်စားဖြစ်တယ်ဒီကိနဲ့ပဲလိုက်တယ်တခြားကိထားရင်မလိုက်ဘူးတခြားကိထားရင်ဟာတပင်းကထောင်တော့တပိပိရှိလာတော့စွန့်ပြေးအဲ့ဒါဒီကိပဲထားဘာမှခကားပါဘူးအရေးကြီးတာကအခုကကျွန်မအတူထားတော့တပတ်ကနှစ်ခေါက်လောက်ညှရတယ်လေအခုအဲ့ဒါမညှအောင်ပဲဟို၄ရက်၅ရက်လောက်မှာသွားသွားချညှညှပြီးပဲညှတော့တယ်လောလောဆယ်တော့ကြောင်ကြာအခုဓာတ်မြော်သာကြောင်ကြာတစ်ခုထည့်ရလို့ရှိတယ်လောဆယ်ဒါပဲရှိတယ်ဒါတည်းရောအများကြီးတို့နိုင်ကျင်တာဟုတ်လဲဆိုအနိုင်ကျင်တာအဲ့ကွာသာအဲ့လိုပဲအများတဲ့အဲ့လိုရိုက်ပြီဆိုလို့ရှိရင်အဲ့လိုဟိုကွာသာနဲ့ရိုက်ရတာလည်းပြောတယ်ကွာသာနဲ့အမတ်တရားဆိုလို့ရှိရင်တော့ဒီကြောင်ညာရိုက်တာတွေပေါ့အဲ့ဒါတွေတော့နောက်တချင်းရိုက်တာတွေရောပေါ့တချင်းရိုက်မှာဆိုလဲကွာသာနဲ့ဆိုအမြဲတမ်းအကတိုက်ရတယ်အကတိုက်ရတယ်အမြဲတမ်းဂျပန်ဟိုတချမ်းနေဆိုရင်သူတို့ ਨੇ တချမ်းအတူတူပဲလေကွာသာနဲ့အဲ့လို
နန်းလေးတို့ကတော့ရှောက်ဆူကြတယ်ဟုတ်တယ်တချင်းတွေလည်းဆိုရဲကလည်းကလည်းပြောစရာကြီးအဲ့ဒါရတကယ်အမှတ်တရပါပဲကျန်ပြောပါတော့ဘာလို့ဆိုကွာလာအရင်တိုင်းမဲ့လေဘာမှမပြောင်းဘူးဆိုတော့ပြောပါလေအသက်ကကြီးနေ56ဒါမဲ့ကွာလာ56လို့မထင်ရဘူးလေအရင်တော့အမေလေးရိုက်ခဲ့တဲ့အတိုင်းဆိုတော့အဲ့လိုပဲလေလေးကတော့ပူလာတာဟမ်အဲ့ပူလာလာလို့ပပပပပပပူလာလာလို့ဟုတ်လားဟုတ်လားကလာကလာလာတယ်တော်တော့ဒီတက်ရွယ်မှာအဲ့ဒါကြီးလုံးဝမဆင်ပါဘူးကိုယ့်ကို easy ပြောရှင်လွတ်လွတ်လပ်လပ်နဲ့ကျန်တဲ့လူဘဝတက်တောင်းနှောင်းကျိုးမဲ့ဖြတ်တမ်းမဲ့လို့ဆုံးဖြတ်ချက်တိတိကျကျခိုင်ခိုင်မာမာခြားထားပြီးသားဖြစ်ပါတယ်ဒါမဲ့လင့်အစဉ်ပြင်းပြီးတို့ကြောင်းတယ်အတိတာမကြောင်းတာအတိတာမလုပ်တာစင်ပြင်းတော့ကြောင်းဘူးရဲ့လိုမျိုးအခုကအသက်ကြီးလာတော့လူကြီးလေးပြောပါတော့လူကြီးပြောတိတ်မှကလေးတွေပေါ့လေကလေးတွေကိုအဖေကြီးဖေကြီးဒေဒီဒေဒီဘာညာခွဲအစစ်ချမ်းလာတယ်အဲသူတို့မုံမူးလေးပါလေးပေးလိုက်အဲသူကလည်းစစ်ချမ်းလာတယ်အဲမုံလေးပါလေးရှိရင်အဲပို့လိုက်သူစကားလေးတစ်ခုတစ်ခုပြောအတဏီကိုပြီးရောတခါကလည်းမမြင်ဘူးအပြေအဲ့လိုပဲပြီးပြီးရော